ตุ้มมิงลาป้องเนี่ยปิสุณโนมูจะบาสิติสสาชีสวาภิญไตปิจูติบูสถานเวไตอเมออมินโนมูจะบาสิเมียนมาอนุตเวยะนี่ตอดาชิญเมียวโจนติเปมมากะกะละงเหงจูอฉีกันจูเสตุมูอเนกะตัตติยะทะชินอะลิทะชินโกอตีเนอสุเมียวโกติเปมมามะจาคณะสุโลโจนตอดาชิญเมียวโกอสีหังกะเดอไดติยุสนิอไดโซรอ อปูอโลมาบาเวเนี่ยติกะยะตะกรุหุปีตะสออนิกะสงไล่ไปตีได้อาคามาตัตตะปุรณะอตัมยะเนี่ยละกว่าท่านเตยาก็ซะไปแล้วปีดาปีดาไปแล้วตาหายောက်ละคันจะบุวิตะบุเบลุกวยแพชานาบิโตเด็ดละเลยสุดิอาจารย์เมียกูตอดตะเชียนเมียปัญญาเมษิเพิ่นเตชานาสินไปแล้วจี้จะเลยอาคาจะเองเปียวเนี่ยยาๆจนเราเสียอู้กูยินเหนือก็อสอสง ปฏิญาณแล้วอตุ้งดอกคำมาเล่มเค้าเนี่ยชูซะบ่าวกูยินเมย์
အခုတော့တတ်ရှင်များကြားတော့မရတဲ့အတိုင်းပဲအတိမှာထန်တရားတည်ရလို့တော့ကွာလာပြီနော်တခါအခုတရှင်ကိုဝနကျော်တဲ့ဒေါအောင်ကြီးကသူ့သားတည်တဲ့အတိုင်းကိုလိုက်ပြီးတော့တရှင်ကိုဆိုးရလေဦးမယ်ဆိုးတဲ့အခါကျတော့အရင်ကျွန်တော်ကအစီရင်ခံထားတဲ့အတိုင်းထန်တရားမှာအပိုက်စပုံ၄မျိုးတည်ရမှာ၂မျိုးအခုတရားမှာနောက်ထပ်၁မျိုးဆိုးလာတဲ့အခါကျတော့အလုံး၇မျိုးရှိတဲ့အခါမှာအခုအဲတော်ကြီးထက်ပြီးတော့ဆိုးတဲ့အခါကျတော့အပိုက်စဖို့၅မျိုးပါလာတယ်အဒီ၅မျိုးပါလာတဲ့အထက်မှာ၂မျိုးကြိုင်ရင်ခက်တာကပါလဲဆိုတော့ထန်တရားမှာပါတဲ့အမျိုးက၁မျိုးတီတာမှာပါတဲ့အမျိုး၁မျိုးအဲ့ဒီ၂မျိုးဟာမပါသေးဘူးဒီမှာဒီတစ်ချိန်မှာဒီအပိုက်စဖို့၅မျိုးပါတယ်အဲ့တော့ဒီ၅မျိုးကိုသောတတ်ရှင်မသေးသေးချာချာဂရုစိုက်ပြီးကြည့်မယ်ဆိုရင်ဖြင့်ကျွန်တော်တို့သင်ရိုးစနစ်အတိုင်းတီတာတဲ့တခြင်းရတန်ဖို့ကိုသေချာသိလာပါလိမ့်မယ်အဲ့ဒီအခါကျတော့ကျိုးချက်သုံးဖို့ကုန်းသွားတဲ့ခါကျတော့အပိုက်စဖို့ကိုမျိုးဟာဘယ်အမျိုးတွေလဲဆိုတော့သေချာကြာနာသိလာပါလိမ့်မယ်။ဒါကြောင့်မလို့အခုဝနကျော်တဲ့ဒေါအောင်ကြီးဒီတစ်ချင်းကိုတီးထိုးတဲ့အခါကျတော့အပိုက်စဖို့နဲ့ကွာစီကြိုင်းခက်ဖို့ဝါချမ်းထားဖို့ဝင်ပုံထွက်ဖို့ကိုသေချာသောတတ်ရှင်များမှတ်သားပြီးတကားလားဒီတစ်ချင်းတန်ဖို့ကိုသိတော်မူကြပါသေးလို့ဆိုတာကိုနှုတ်ဆော်လိုက်ပါလေ။ကဲဝနကျော်တဲ့ဒေါအောင်ကြီးကကျေးဇူးပြု၍ကိုကြီးနေနဲ့တွဲကြအောင်ဆိုခင်ဗျာနားထောင်ကြအောင်ဆိုSinewa, Sinewa, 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 Sinewa,
padong padong pya lay pya le yang a thua padong padong pya ye ho ma lwa ba lu cha sang go sa ba lu we ka piang le le we ka piang jiu ji ma le ya kai ทีတော့ตั้วตัดเสียเหมะครับเนี่ยเราเนาดิเจนจะเราสัตว์เสร็จสรุปถะทะเชิญวิภากิริကိုကျွန်တော်ဆက်ကြပါမယ်အခုတော့ဒီအချိန်အထိထန်တရားဒီတာตาယာသူ့အစဉ်တိုင်းလာပါပြီနောက်တစ်ချိန်ကျတော့နောက်တစ်ချိန်လည်းပဲအဲဟိုကျွန်တော်တို့ဒီစာရေးဆရာဒီပညာရှင်မေးရေးထားလဲဥစ္စာဖြစ်တော့အဆင့်အဆက်ဆက်ပြီးနားဆင်တော့မူကြပါခင်ဗျာမြတ်စွာဘုရားကျေးဇူးတင်ပါတယ်